မရှင်းရနေရောတကယ်ကြီးစဉ်းစားငါးရာရရှိစီပြောတယ်ဟိုအနောက်ဒီအနောက်မီဒီယာတွေနဲ့တခြားဖွဲ့စည်းတွေပြောနေတယ်2000ကျော်မဟုတ်ဘူးလို့သူကပြောနေတယ်တကယ်လို့ဒါသူကနိုင်ငံကြီးစဉ်းစားအားလုံးထုတ်ပြပါတယ်ဆိုပြောငါးရာတော့ပဲထုတ်ပြခဲ့လို့ရှိစီအဲ့ဒါညနေဘလို့ဖြစ်နိုင်တယ်အဲ့တော့အဲ့ဒီပုံမှာအမျိုးဖွဲ့စည်းတွေဟိုဖွဲ့စည်းတွေဘလို့သဘောထားပါလဲအော်ဆက်စပ်ရကျွန်တော်နိုင်ငံရဲ့ဒီမှာတော့ခွဲကြုံကစီးရင်မှာတော့နိုင်ငံရဲ့အကျဉ်းသား95ရောက်ပြီးပြောရတယ်ဒါပေမဲ့အခုဟိုဒါ90နဲ့တယောက်ဖြစ်ပါတယ်ဒါခွဲကြုံကစီးရင်နဲ့မှာဒါဥစ္စာခွဲကြုံကစီးရင်ကအစိုးရစီးရင်နဲ့200လောက်တော့ပါပါတယ်200လောက်ဒီဘက်ပြီးတော့ပုံလာရှိပါတယ်ဒါပေမဲ့တချို့စီးရင်တွေကဆို1000လောက်ရှိတယ်ဆိုတာမှတ်ပါတယ်အဲ့ဒီအပြင်ကနေပြပြရရတယ်စီးရင်တွေကိုကျွန်တော်တို့တတ်နိုင်တယ်လို့လိုက်ပြီးတော့စုံစမ်းပါတယ်စုံစမ်းတော့တချို့အဲ့ဒီစီးရင်တွေတချို့အကျဉ်းသားတွေကထွက်သွားတာကြာပြီဆိုတော့ကျမတို့တွေ့ရပါတယ်။ဒါပေမဲ့ကျမတို့အားလုံးတော့တိတိကျကျမစုံစမ်းနိုင်သေးပါဘူး။အခုကျမတို့900နဲ့90နဲ့တယောက်ဆိုပြီးတော့သတ်မှတ်ထားတော့ကျမတို့တိတ်တိတ်ချာချာအကျဉ်းတောင်တွေထဲ